fashion sector မှာဒီနေ့အစဉ်ရွေးချယ်ထားတာကအခုအစဉ်ဝတ်ထားတဲ့ဒီ black dress လေးပေါ့နော်အနဲ့ရောင်ဒါ pencil dress လို့လည်းခေါ်လို့ရတာပေါ့နော်အဲ့တော့ဒီ dress လေးကနေပြီးတော့အစဉ်က office အမျိုးမျိုးပုံစံ change ပြီးတော့ပေါ့နော်ဒီပေါ်ကနေပြီးတော့ဒီကာဗန်လေးတွေပဲပြောင်းသွားမှာအခုဒီ basic အနေနဲ့အခုဝတ်ထားတဲ့ဒီ black dress လေးပေါ့နော်ဒီဝတ်ဖြစ်တာဆိုရင်ဒါက dress တစ်ခုလည်းတစ်မျိုးတည်းကိုပဲဝတ်ဖြစ်နေတာပေါ့နော်ပေါ့ပေါ့ပပသွားတဲ့အခါမျိုးမှာအခုဇင်ဝတ်ထားတယ်လို့ sneakers နဲ့တွဲပြီးတော့ဇင်ဝတ်လို့ရတယ်ပေါ့ဒါပေမဲ့အင်းတစ်ထည်ဒီပုံစံမျိုးပဲအများကြီးဝတ်နေရမျိုးမဟုတ်ပဲနဲ့အပေါ်ကနေဟို sweater လေးတွေအနွေးတယ်လေးအမျိုးမျိုးပါဇင် change ပြီးတော့ဝတ်သွားလိုက်တယ်အဲ့ခါကျရင်ဇင်တို့ office တွေအများကြီးထွက်လာပြီဒီအင်းတစ်ထည်ရှိအောင်လည်းဇင်တို့ office တွေအများကြီး change လို့ရတယ်ဆိုတာကိုပြန်ပြီးတော့ sharing လုပ်ပြတာဖြစ်ပါတယ်ဒီ add office အမျိုးမျိုးဘယ်လိုပုံစံမျိုးကိုဒီ black dress တစ်ခုရဲ့နဲ့ကို change ပြီးတော့ဝတ်သွားမလဲဆိုတာကိုပရိသတ်တွေအားလုံးစက်ပြကြည့်ပြပါအောင်ရှင်ပထမဆုံးဝတ်စုံအနေနဲ့အခုလိုအင်းကြီးအမဲအချက်ကောင်းဝင်လေးကိုဇင်တို့sneaker အဖြူလေးနဲ့တွဲဖက်ပြီးတော့ဝတ်ဆင်ထားပါတယ်ဒီတစ်ခါနောက်ထပ် look တစ်မျိုးအနေနဲ့ဝတ်ဆင်နိုင်တာကအပေါ်ကနေပြီးတော့အင်ဂျီအဖြူအစင်းချောင်းလေးကိုအောက်ကနေ shoes အဖြူလေးရဲ့နောက်အိတ်အမေလေးတွဲလိုက်မယ်ဒါလည်းနောက်ထပ် look တစ်မျိုးနောက်ထပ် office တစ်မျိုးအဖြစ်ဖန်တီးနိုင်ပါတယ်ဒီတစ်ခါမှာတော့ဇင်ဒီအင်းကြီးအမဲကောင်းဝင်အရှိလေးအပေါ်ကနေပြီးတော့ဟိုဒီအမဲရောင်လေးထပ်ပြီးတော့ဝတ်ဆင်ထားပါတယ်နောက်ထပ်တစ်စုံအနေနဲ့ဇင်တို့အပေါ်ကနေပြီးတော့အသားရောင်ဒီကုတ်လက်ပြက်လေးပေါ့ blazer လက်ပြက်လေးအဲ့ဒါကိုမှသပင်းလေးစီးလိုက်မယ်အိတ်မဲလေးကိုင်ထားမယ်ဒီလိုပုံစံလေးကတော့ဒီနောက်ထပ် office တမျိုးအနေနဲ့ကျွန်တော် office style ပုံစံမျိုးလေးဖန်တီးနိုင်ပါတယ်ဒီခါဝတ်စုံလေးကအပေါ်ကနေပြီးတော့အင်ဂျီ sweater လက်ရှိပေါ့နော်ဒါလေးကိုထပ်ပြီးတော့ဝတ်လိုက်မယ်နောက်ပတ်စံအိတ်လေးခုလိုလွှဲလိုက်မယ်ဆိုရင်နောက်ထပ် look တမျိုးလေးရရှိမှာဖြစ်ပါတယ်ရှင်ဒီတစ်ခါဝတ်ဆင်ထားတာကတော့အပေါ်ကနေပြီးတော့ဒီဆွဲတာကိုထပ်ပြီးတော့ဝတ်လိုက်တယ်ပေါ့နော်ဆွဲတာကခါရှည်ရဲ့အတွက်ကြောင့်ကပတ်အမဲကျိုးတိတိလေးကိုတက်လိုက်တယ်ပြင်ပစံအိတ်ကိုင်နိုင်တယ်အဲဒီလိုပုံစံမျိုးလေးကလည်းနောက်ထပ် look တမျိုးအနေနဲ့ outfit တမျိုးဖန်တီးနိုင်ပါတယ်ထပ်တဲ့မျိုးအနေနဲ့အခုလိုမျိုးအပေါ်ကနေပြီးတော့လောင်းကုတ်အရှိလေးနဲ့တွဲဖက်ပြီးတော့ဝတ်ဆင်လို့ရပါတယ်ရှင်ဒီအရော office idea တွေအများကြီးရသွားမယ်လို့ဇင်ထင်ပါတယ်နော်ခုခေတ် trend ကိုလည်းမှီတဲ့ office ပုံစံမျိုးလေးကိုဇင်ဝတ်ပြထားတာဖြစ်ပါတယ်။ကျွန်တို့တွေအခုအစားယူ shopping တွေထပ်ထွက်စရာမလိုဘဲနဲ့ကိုယ့်ရဲ့ wardrobe ထဲမှာပဲ shopping ပြန်ထွက်ပြီးတော့ဝတ်ကြည့်ပါလို့ဇင်ကနေပြီးတော့တိုက်တွန်းပါတယ်ရှင့်။အဲ့တော့ခင်ဗျမကြီးပရိသတ်တွေအားလုံးပဲကျေးဇူးတူပဲတင်ပါတယ်။ channel segment လေးတွေကိုအားလုံးပဲကြည့်ပေးပါရှင့်။